မြန်မာပြည်နယ်ပြည်မာကာကွယ်ရေးလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးဆောင်ရွက်နေတဲ့အဖွဲ့တွေကငါးဖန်သမောတွေအပေါ်အခွင့်အာဏာအသုံးပြုပြီးအလွဲသုံးစားပြုလုပ်တာတွေရှိနေတယ်လို့ရေလုံသားတွေကပြောဆိုပါတယ်ဒီသတင်းကိုအောင်ကျော်ကပေးပို့ထားပါတယ်ခင်ဗျာပြည်နယ်ပြည်နယ်မှာကာကွယ်ရေးလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးဆောင်ရွက်နေတဲ့အဖွဲ့တွေအနေနဲ့ငါးဖန်သမောတွေစီကနေအခွင့်အာဏာအသုံးပြုပြီးတောင်းရမှုတွေရှိနေတယ်လို့ဆိုပါတယ်အဲ့ဒီလိုတောင်းရမှုတွေပြုလုပ်နေတဲ့အဖွဲ့အစည်းကိုဒေသခံရေလုံသားတွေကဥရှင်ကြီးလို့တင်စားခေါ်ကြပြီးငါးဖန်သမောတွေမှာအဓိကတည်ဆောင်လာတဲ့73စီတွေကိုတောင်းယူတာလို့ဆိုပါတယ်ဒီနေ့အချိန်ဒီအောင်လဲပေးနေရတော့မယ်ပေါ့ဟိုပေးရတဲ့လူရဲ့အဖွဲ့အစည်းတွေကတော့စုံမှာပဲကျွန်တော်စုံမယ်ဆိုတာဟိုရေတက်ရှိမယ်နောက်ပြီးတော့ကျွန်တော်ပင်လဲထဲမှာပဲကျိုးနေမှာလဲကျွန်တော်တို့ကြီးတက်ပုံမျိုးပေါ့နော်ကျွန်တော်နားလဲတော့ဆိုကြီးတက်ဖြစ်မယ်အဲကြီးတက်ကလည်းကျွန်တော်တို့ဒီငငယ်လေးနေလဲထွက်လာပြီးတော့လာပြီးတောင်းတယ်လည်းပေးရတာပဲကျွန်တော်နောက်တစ်ချက်အခုဆိုရင်တော့ကျွန်တော်ရေချောင်းရဲပေါ့ရေချောင်းရဲဆိုတာလည်းရှိလာတယ်ရှိလာပြီးတော့သူတို့လည်းကျွန်တော်ပေးရတာပဲစီရတော့ဒါတော့ပုံမှန်ပေါ့ကျွန်တော်မှမဟုတ်ပါဘူးဒီလုံးလုံးနေတဲ့လူတွေအားလုံးလည်းပေးနေရတာပါပဲလက်ရှိကျင့်သုံးနေတဲ့မြမပင်လေပင်ငါးလုပ်ငန်းဥတွေဟာလွန်ခဲ့တဲ့နှစ်30ဝန်းကျင်ကပြဋ္ဌာန်းထားတာဖြစ်ပြီးလက်ရှိအချိန်မှာခေတ်ကာလနဲ့မကိုက်ညီတော့တာကြောင့်ပြန်လည်ပြင်ဆင်ရေးဆွဲဖို့လိုအပ်နေတယ်လို့ဆိုပါတယ်အဲ့ဒီလိုမြေပြင်အခြေအနေနဲ့ဥပဒေပြဋ္ဌာန်းချက်မကန့်ညီတာကိုအခွင့်ကောင်းယူကပင်လယ်ပြင်တရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးယူထားတဲ့အဖွဲ့အစည်းတွေကအာဏာလုတ်ကင်ခွင့်ကိုအလွဲသုံးစားပြုလုပ်တာတွေရှိနေတယ်လို့ပြောပါတယ်။တကယ်တကယ်ကတော့ကျွန်တော်ဒေသလူတွေအကုန်လုံးသိပါတယ်။ပင်လယ်ပြင်မှာရေကန်ပိုင်ဥရှင်ကြီးဆိုတာဘယ်လိုအဖွဲ့အစည်းကိုပြောဆိုလဲ။ဘယ်ဘယ်သူတွေကိုညီညွတ်လဲဆိုတာလည်းသိပါတယ်။ဒါပေမဲ့ကျန်တဲ့မသိသေးတဲ့ကျွန်တော်တို့ဒီပြည်သူတွေကိုပြန်လည်ပြီးတော့ရှင်းပြမယ်ဆိုရင်တော့ကျွန်တော်ရည်ရွယ်တဲ့ဒီကျွန်တော်ဆိုလိုတဲ့ပင်လယ်ပြင်ကြီးကိုပိုင်နေတဲ့ရေကန်ပိုင်ဥရှင်ကြီးဆိုတဲ့အဖွဲ့အစည်းဆိုတာကျွန်တော်တို့ကမိမိရရှိထားတဲ့ယာထူးအာနာပေါ့နော်ယာထူးအာနာကိုအသုံးပြုပြီးတော့မလျော်ဩဇာသုံးပြီးတော့ဒေသခံပြည်သူတွေပေါ်မှာတောင်းရန်စားတောင်းနေတဲ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေကျွန်တော်ဆိုလိုချင်းဖြစ်ပါတယ်ခင်ဗျာတနင်္သာရီတိုင်းနဲ့မှာငါးဖမ်းလေ1500ဝန်းကျင်ရှိပြီးငါးဖမ်းချိန်2လအတွင်းအစိုးရအဖွဲ့အစည်းတွေက73စီတောင်းယူမှုအခြေအနေနဲ့ပတ်သက်ကအခုလိုပြောပါတယ်ကျွန်တော်တို့ကသူတို့တောင်းတဲ့အတိုင်းပေါ့တပေပါဆိုရင်တပေပါပေးရအောင်ပဲတောင်းပေပါတဝက်ဆိုရင်ပေပါတဝက်ပေါ့ဒါကျွန်တော်တို့ပေးလိုက်အောင်ပဲတိတက်ပို့ပြီးတော့ကျွန်တော်ဘာမှလည်းပြောလို့မရဘူးကျွန်တော်တို့က2လကြာတယ်အခုဆိုတော့2လကြာတယ်2လတစ်ခေါက်လုံးမှာအားလုံးပေါင်းဆိုလို့ရှိရင်အနည်းဆုံးကတော့ကျွန်တော်ဆယ်ပေပါပတ်ဝန်းကျင်လောက်မှာတော့ကျွန်တော်ပေးရတာပဲဒါကျွန်တော်တစ်စင်းတည်းတော့မဟုတ်ဘူးအားလုံးပေးရတာပေါ့နည်းနဲ့များတော့ရှိရင်ရှိမှာပေါ့လေကျွန်တော်ကတော့ဆယ်ပေပါပတ်ဝန်းကျင်လောက်တော့ပုံမှန်ပေးရတယ်ဒါခေါက်တိုင်းပေးရတယ်ကျွန်တော်လုပ်တဲ့အချိန်တိုင်းမှာပေးရတာပဲအခုလို့ပြောဆိုနေတာတွေဟာမဟုတ်မှန်ဘူးလို့ကန်ယူရန်တိုင်းစစ်ဌာနချုပ်ကတာဝန်ရှိသူတူကပြောပါတယ်ဟုတ်ကဲ့အနာပိုင်းဘွဲရဲ့ရှိရှိအတက်တွေဘယ်ဖြစ်ဖြစ်ပင်လယ်ပြင်လောက်ကြားအဖွဲ့ရဘယ်ဖြစ်ဖြစ်အတိုင်းနဲ့တော့ရတယ်ဆိုတော့ကျွန်တော်တို့တခါအခုချင်းကြီးတော့မကြဘူးသေးဘူးအတိုင်းနဲ့တော့လည်းမရှိသေးဘူးကကျွန်တော်အစ်စ်မှလည်းအဲ့ဒီဌာနတွေမှလည်းအဲ့လိုမျိုးတော့မကြုံဘူးမကြားရဘူးအဲ့ဒါလေးတော့ဖြစ်တယ်ကျွန်တော်လောလောဆယ်တောင်းထားတော့လည်းနှစ်နှစ်ခွဲပေါ့နှစ်နှစ်ခွဲတော့ပြီတခါမှအဲ့လိုမျိုးကိုပြရရကမ်းရဆိုတော့အဘယ်ဟာရှိပါဘာဖြစ်တက်တာလည်းမရှိဘူးကျွန်တော်တို့ဒီမှာလည်းမရှိပါဘူးကပင်လယ်ပြင်ထဲမှာသက်ဆိုင်ရာအဖွဲ့အစည်းတွေရဲ့ဥပဒေမဲ့လုံရက်တွေနဲ့ပတ်သက်ပြီးနိုင်ငံတော်အတိုင်ပင်ခံရဲ့တနင်္သာရီတိုင်းခီးစဉ်မှာတင်ပြခဲ့ပါတယ်။မြမပင်လယ်ပြင်ငါးလုပ်ငန်းဥပဒေကိုပြန်လည်ပြုပြင်ရေးဆွဲနေတာဟာကြံ့ကြာနေရတာရှိတာကြောင့်အမြဲဆုံးဆောင်ရွက်ပေးဖို့လွှတ်တော်မှာမေးမြန်းခဲ့တာလည်းရှိပါတယ်။ကျွန်တော်အောင်ကျော်သတင်းပေးပို့ထားတာပါ။